မင်္ဂလာပါခင်ဗျရန်ကုန်ခေတ္တကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်မြို့သိမ်းတိုက်ပွဲဆင်နွှဲပြီး၄ရက်အကြာဒီကနေ့မှာတော့စကိုင်းတိုင်းကကောလင်းမြို့ကိုတော်လန်ရေးမဟာမိတ်တပ်ဖွဲ့တွေကနေသိမ်းပိုက်လိုက်ပြီးကောလင်းမြို့မှာအမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်မတော် PDF အလံကိုလွင့်ထူလိုက်ပါပြီရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်တွေကို TNLA နဲ့မန္တလေး PDF ပူးပေါင်းတပ်တွေကနေပြိုင်နဲ့တိုက်ခိုက်နေတယ်ဆိုတဲ့သတင်းပါဝင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်အခုပထမဆုံးတင်ဆက်ပေးခြင်းသတင်းကတော့မြို့သိမ်းတိုက်ပွဲဆင်နွှဲအပြီး၄ရက်အကြာဒီကနေ့မှာတော့စကိုင်းတိုင်းကကောလင်းမြို့ကိုတော်လန်ရေးမဟာမိတ်တပ်ဖွဲ့တွေကနေသိမ်းပိုက်လိုက်ပြီးကောလင်းမြို့ပေါ်မှာအမျိုးသားညီညွတ်ရေးအစိုးရပြည်သူ့ကာကွယ်ရေးတပ်မတော် PDF အလံကိုလွှင့်ထူလိုက်ပြီးဖြစ်တယ်လို့MG ကာကွယ်ရေးဝန်ကြီးဌာနကနေထုတ်ပြန်ထားပါတယ်။စကိုင်းတိုင်းကောလင်းမြို့ပေါ်ကအကြမ်းဖက်စစ်ကောင်စီတပ်စခန်းတွေအားလုံးကိုတော်လန်ရေးမဟာမိတ်ပူးပေါင်းတပ်ဖွဲ့တွေကနေဒီကနေ့နိုဝင်ဘာလ6ရက်နေ့မနက်ပိုင်းမှာပဲသိမ်းပိုက်လိုက်ပြီးတော့မြို့ကိုလည်းသိမ်းပိုက်ထိန်းချုပ်နိုင်ပြီဖြစ်တယ်လို့ပြောပါတယ်။လက်ရှိမှာတော်လန်ရေးတပ်ဖွဲ့တွေကနေနယ်မြေရှင်းလင်းရေးလုပ်နေပြီးလေကြောင်းကိုသာဂရုစိုက်ဖို့လိုတော့တဲ့အပြင်အသေးစိတ်ကိုတော့ MOD ကနေထပ်မံထုတ်ပြန်ပါလိမ့်မယ်လို့ကောလင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့တာဝန်ရှိသူကရှင်းပြထားပါတယ်။အင်ဂျီကာကွယ်ဝင်ကြီးဌာနကလည်းဒီနေ့နိုဝင်ဘာလ6ရက်နေ့မှာအမတ်1စစ်ဒေသကောလင်းခရိုင်ကုတ်ကဲရေးအစီအစဉ်နဲ့ပြည်သူ့ကာကွယ်ရေးတပ်မတော် PDF တပ်ဖွဲ့တွေကနေမဟာမိတ်တပ်တွေနဲ့အတူပူးပေါင်းပြီးစကိုင်းတိုင်းကောလင်းခရိုင်ကောလင်းမြို့ကိုအောင်မြင်စွာတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီလို့သတင်းထုတ်ပြန်ထားပါတယ်။လက်ရှိကောလင်းမြို့ကအကြမ်းဖက်စစ်ကောင်စီဝင်တွေတက်ဆွဲထားတဲ့ကောလင်းရဲစခန်းအထွေထွေအုပ်ချုပ်ရေးရုံးအထက်တန်းကျောင်းမြေစရင်ရုံးမြမစီးပွားရေးဘဏ်စတာတွေကိုအောင်မြင်စွာတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ရန်သူအုပ်ချုပ်ရေးရန်နေရရက်တန်သွားပြီးကောလင်းမြို့ကိုတော်လန်ရေးအင်အားစုပူးပေါင်းတပ်တွေကနေအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ပြီဖြစ်သလိုလက်တလောလက်နက်မျိုးစုံ54လက်နဲ့ခရမ်းအမြောက်အများကိုလည်းသိမ်းစီးရရှိထားပြီးဒါဟာခရိုင်အဆင့်မြို့ကိုပထမအဆုံးအကြိမ်တိုက်ခိုက်သိမ်းပိုက်နိုင်ခဲ့တာဖြစ်တာကြောင့်စစ်စင်ရေးဆိုင်ရာအချက်လက်တွေနဲ့ထိခိုက်သေးဆုံးမှုအခြေအနေတွေကိုတော့မကြာခင်အသေးစိတ်ဆက်လက်ထုတ်ပြန်သွားမှာဖြစ်တယ်လို့ကြေညာထားပါတယ်ခင်ဗျဒီတစ်ခါရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့နယ်မှာအကြမ်းဖက်စစ်ကောင်စီတပ်တွေကို TNLA နဲ့မန္တလေး PDF ပူးပေါင်းတပ်တွေကနေပြိုင်နဲ့တိုက်ခိုက်နေတယ်လို့တောင်တမတော် TNLA ကနေတရားဝင်ထုတ်ပြန်ထားပါတယ်ဒီကနေ့နိုဝင်ဘာလ6ရက်နေ့မနက်9နာရီဝန်းကျင်လောက်မှာနောင်ချုံမြို့နယ်ဂုတ်ထိပ်အနီးတစ်ဝိုက်မှာအကြမ်းဖက်စစ်ကောင်စီတပ်တွေကိုတောင်တမတော် TNLA နဲ့မန္တလေး PDF ပူးပေါင်းတပ်တွေကနေတွားရောက်တိုက်ခိုက်နေတယ်လို့နောင်ချုံမြို့နယ်ရွှေညောင်မင်းကျေးရွာအနီးကအကြမ်းဖက်စစ်ကောင်စီတပ်ကိုလည်းပြိုင်နဲ့တိုက်ခိုက်နေတယ်ဆိုပါတယ်အကြမ်းဖက်စစ်ကောင်စီတပ်ကတော့တိုက်ပွဲတွေဖြစ်နေတဲ့အချိန်ရဲသားပြည်သူတွေနေတဲ့ကျေးရွာတွေဘက်ကိုလက်နက်ကြီးတွေနဲ့ပြစ်မှတ်ထားတိုက်ခိုက်နေတဲ့အတွက်လူနေအိမ်တချို့ထိမှန်ပျက်စီးထားသလိုကြောက်ကြမ်းနဲ့နန်းတင်ဝါကျေးရွာတွေကပြည်သူဝင်ပျက်စီးတွေကိုပါခိုးယူသွားပြီးရဲသားပြည်သူ၁၂ဦးကိုလည်းလူသားတိုင်းအဖြစ်ဖမ်းဆီးသွားတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်ခင်ဗျအခုတခါကချင်ပြည်နယ်ကသတင်းအနေနဲ့ကချင်ပြည်နယ်ရွှေကူခရိုင်မှာရှိတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံစစ်မှုထမ်းတွေနဲ့ရဲဝန်တန်းတွေအနေနဲ့အမြန်ဆုံးစီဒီအမ်ဝင်ရောက်ဖို့ရွှေကူ KPDF ကနေဒီကနေ့နိုဝင်ဘာလ6ရက်နေ့မှာအတိပေးထုတ်ပြန်လိုက်ပါတယ်။အဲ့ဒီလိုစီဒီအမ်ဝင်ရောက်လာမဲ့စစ်မှုထမ်းရဲဝန်တန်းတွေကိုတဦးချင်းဖြစ်စေမိသားစုလိုက်ဖြစ်စေစားဝတ်နေရေးနဲ့လုံခြုံရေးအတွက်အဆင်ပြေအောင်လဲရွှေကူ KPDF ကနေထောက်ပံ့ပေးသွားမှာဖြစ်တယ်လို့ထုတ်ပြန်ချက်မှာဆိုထားပါတယ်။စီဒီအမ်လှုပ်ရှားမှုမှာပါဝင်လာတဲ့စစ်မှုထမ်းရဲဝန်တန်းတွေအနေနဲ့လက်နက်ပါယူဆောင်လာရင်တော့မျိုးစားအလိုက်ထိုက်ထိုက်တန်တန်ချင်းမြင်ပေးသွားအောင်မှာဖြစ်တဲ့အပြင်လက်ရှိမှာအရင်စီဒီအမ်ဝင်ထားတဲ့သူတွေကိုလည်းစောင့်ရှောက်ထောက်ပံ့ပေးနေပြီးကြံရှိနေတဲ့ရွေးကူခိုင်ကစစ်ကောင်စီလက်အောက်ခံစစ်မှုထမ်းတွေရဲဝန်တန်းတွေအနေနဲ့အမြန်ဆုံးစီဒီအမ်ဝင်ကြဖို့ရွေးကူ KPDF ကလည်းအတိပေးထုတ်ပြန်ထားပါတယ်ခင်ဗျဒီတစ်ခါစကိုင်းတိုင်းမြင်းမှုမြို့မှာနိုဝင်ဘာလ9ရက်နေ့ညနေ4နာရီလောက်ကမြင်းမှုအတကတ်တက်ကျောင်းမှာတက်ဆွဲဖို့ရောက်လာတဲ့စစ်ကားနှစ်စီးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေအနီးကပ်ဘုံပစ်တိုက်ခိုက်ရမှာအကြမ်းဖက်စစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရတဲ့သူတွေများသွားတယ်လို့ True Fighter မြင်းမှုမြို့ပြပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ဘိုးစွန်ရဲကရန်ကုန်ခေတ္တကိုပြောပါတယ်အဲ့ဒီအကြမ်းဖက်စစ်ကောင်စီရဲ့စစ်ကားအကြီးနှစ်စီးရောက်လာတဲ့ဆိုတာကိုသတင်းပေးမှုအရသိရတာနဲ့မြို့ပြပျောက်ကြားတပ်ဖွဲ့တွေကနေတွားရောက်ပြီးတော့အနီးကပ်ဘုံပစ်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ပြောပါတယ်အဲ့ဒီမှာအရဝတ်နဲ့တနတ်တွေကိုစီကင်ပြီးတန်းစီနေတဲ့စစ်ကောင်စီဝင်တွေကြားတဲ့ကိုဘုံနှလုံးပြစ်သွင်းလိုက်တာကြောင့်စစ်ကောင်စီဝင်နှစ်ဦးကတော့ပြင်းထန်ဒဏ်ရာရသွားပြီးတခြားဒဏ်ရာရတဲ့သူတွေလည်းများသွားတယ်လို့ True Fighter မြင်းမှုမြို့ပြပျောက်ကြားတပ်ဖွဲ့ခေါင်းဆောင်ဘိုးစွန်ရဲကပြောထားပါတယ်တိုက်ခိုက်မှုကတော့ True Fighter မြင်းမှုမြို့ပြပျောက်ကြားတပ်ဖွဲ့နဲ့မြင်းညံ0ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျ
အခုတခါစကိုင်းတိုင်းမုံရွာအမြင့်လမ်းမှာရှိတဲ့ဘုဘကျေးရွာကိုအကြံဖတ်စစ်ကောင်စီတပ်ကဒီကနေ့နိုဝင်ဘာလ6ရက်နေ့မနက်ပိုင်းမှာမိရှုဖျက်ဆီးနေတယ်လို့ဒေသခံပြည်သူတွေကရန်ကုန်ခေတ်တက်ကိုပြောပါတယ်။အဲ့ဒီအကြံဖတ်စစ်ကောင်စီတပ်စစ်ကြောင်းဟာတော့ပူကျေးရွာကပြူစော့ထီတွေနဲ့ပေါင်းပြီးအရသာပြည်သူတွေနေထိုင်ရာကျေးရွာတွေကိုဝင်ရောက်မိရှုဖျက်ဆီးနေတာဖြစ်တယ်လို့ပြောပါတယ်။လက်ရှိမှာတော့ဘုဘကျေးရွာအပါအဝင်အနီးနားမှာရှိတဲ့ကျေးရွာပေါင်း12ရွာကပြည်သူတွေဟာဘေးလွယာကိုထွက်ပြေးတိမ်းရှောင်နေရတယ်လို့ဒေသခံပြည်သူတွေကပြောထားပါတယ်။လက်ရှိမုံရွာအမြင့်လန်းကျေးရွာတွေကစစ်ဘေးရှောင်ပြည်သူတွေကိုစစ်ရှောင်စခန်း73နေရာကျော်ကနေကူညီဆောက်ရှောက်ထားပြီးစစ်ရှောင်ဥယျာဉ်များပြားနေမှုကြောင့်လည်းစံစီရိတ်ခါတွေအရေးပေါ်လိုအပ်နေတယ်လို့သိရပါတယ်ခင်ဗျာ။ဒီတစ်ခါ MG ဆိုရတာဝန်ရှိတဲ့သူတွေနဲ့ကနေဒါနိုင်ငံဘီယင်ကန်ချုပ်အပါအဝင်လွှတ်တော်အမတ်တွေနဲ့တာဝန်ရှိတဲ့သူတွေအတူတကွတွေ့ဆုံပြီးမြမအရေးကိစ္စတွေဆွေးနွေးခဲ့ကြတယ်လို့မြို့သားညီညွတ်အစိုးရ NG ကနေထုတ်ပြန်ထားပါတယ်။နိုဝင်ဘာလ2ရက်နေ့က NG အစိုးရလူအခွင့်အရေးဝင်ကြီးဌာနရဲ့ဒုတိယဝင်ကြီးဦးအောင်ကျော်မိုးနဲ့သမရအကြံပေးနဲ့သမရရုံပြောရေးဆိုခွင့်ရှိသူဦးကျော်ဇော်တို့ဟာ26ဆက်မြောက်ကနေဒါဘယင်ကန်ချုပ်အပါအဝင် Pan International အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်သူတို့တဲခင်းအခန်းနဲ့နေ့လယ်စာစားပွဲကိုတက်ရောက်ခဲ့ကြတယ်လို့သိရပါတယ်။အဲ့ဒီလိုတွေ့ဆုံတဲ့အချိန်မြမအရေးကိစ္စရက်တွေကိုဆွေးနွေးခဲ့ကြသလိုအော်ဒဘလာ25ရက်26ရက်နေ့နိုဝင်ဘာလ1ရက်နေ့တွင်မှာလဲ NG ဆိုရလူခွင့်ရေးဝင်ကြီးဌာနပြည်ထောင်စုဝင်ကြီးဦးအောင်မြို့မင်းဒုတိယဝင်ကြီးဦးအောင်ကျော်မိုးသမရအကြံပေးနေသမရယုံပြောရေးဆိုခွင့်ရှိသူဦးကျော်ဇော်တို့ဟာကနေဒါအောက်လွတ်တော်နဲ့အထက်လွတ်တော်တို့မှာလွတ်တော်အမတ်တွေပါဝင်မြမရေးဆိုင်ရာလွတ်တော်အဖွဲ့စည်းတွေကတာဝန်ရှိတဲ့သူတွေနဲ့လဲတွေ့ဆုံပြီးတော့ရွေးဦးတော်လှန်ရေးအခြေအနေကိစ္စရက်တွေရိုဟင်ဂျာအရေးကိစ္စလူခွင့်ရေးတရားမျှတမှုနဲ့လူသားချင်းစာနာမှုအကူအညီစတဲ့ကိစ္စရဲ့အများပြားကိုဆွေးနွေးခဲ့ကြတယ်လို့အယွန်းကြီးကနေတရားဝင်ထုတ်ပြန်ထားပါတယ်ခင်ဗျဟုတ်ကဲ့ဒါကတော့ရန်ကုန်ခေတ်ကနေနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုပေးခဲ့အတွက်ကျေးဇူးတင်ပါတယ်ကျွန်တော်နိုင်ငံပါ